မင်္ဂလာပါကျွန်တော်ဒီနေ့တကယ်ချင်းကိုပြောပြချင်တာကတော့ကျွန်တော်တို့ Facebook က post တွေကိုပေါ့နော်ကျွန်တော်တို့မြန်မာဘာသာနဲ့ဖတ်လို့ရအောင်ပေါ့နော်ကျွန်တော်မြန်မာဘာသာနဲ့ဖတ်လို့ရအောင်ပြောင်းတဲ့နေ့လေးကျွန်တော်ပြချင်ပါတယ်ဘယ် post မှမဟုတ်ကျွန်တော်တို့မြန်မာဘာသာနဲ့ဖတ်လို့ရအောင်မြန်မာစာနဲ့ကြည့်လို့ရအောင်မြင်အောင်ပြောင်းလဲနေ့လေးကျွန်တော်ပြောပြချင်ပါတယ်အဲ့လိုလုပ်ဖို့အတွက်ဒီကကျွန်တော်ရဲ့ဖုန်းထဲမှာတော့ပထမဆုံးကျွန်တော်တို့ Unicode ကိုပြောင်းထားဖို့လိုပါတယ်။ကျွန်တော် iOS မှာ Unicode ကိုပြောင်းဖို့ General Language Regional ထုတ်ရမယ်။မြန်မာစာထုတ်ရမယ်။ Standard Recommended ကိုထားလိုက်ရင်ကျွန်တော်တို့ဒါ Unicode ဖြစ်တော့ပါ။အဲကျွန်တော်တို့ Facebook ကိုတော့ကြည့်မယ်။ Unicode ပထမဆုံး Unicode ပြောင်းဖို့လိုပါနော်။ကျွန်တော်တို့ Facebook မှာတော့ပြီးတော့ပြောင်းကြည့်မယ်ပထမဆုံးကျွန်တော်တို့ setting ဝင်ပါဒီ setting တွေကိုထပ်ဝင်ပါဒီ setting တွေကိုဒီရောက်မှာ setting ရှိပါတယ်အဲ့ဒီ setting ကိုထပ်ဝင်ပါဒီမှာကျွန်တော်တို့ translation for post ကိုထပ်ဝင်ပါဒီနေရာမှာ language you like to have post translation to မှာဒီမှာ english မှာအချက်နှိပ်ပါဒီ english မှာကျွန်တော်ဒီထဲမှာ Burmese ကိုရှာပါမယ်မြန်မာဘာသာကိုဒီမှာပါမြန်မာဘာသာကိုဒီမြန်မာဘာသာကိုအချက်နှိပ်ပေးပါအဲဒီပေါ်ပြန်ဆွဲမှာပေါ်ပြန်ဆွဲပြီးဒီ save ကိုလည်းပါ save okay ဒါဆိုတော့ဒီနေရာမှာခုန English နေရာမှာအခု Burmese ဖြစ်သွားပြီပေါ့နော် okay အဲ့မှာကျွန်တော်တို့အခြားဘာသာစကားနဲ့ရေးထားတဲ့ post တွေကိုကျွန်တော်တို့ translation မြန်မာစာနဲ့မြင်ရကျွန်တော်တို့စမ်းကြည့်အောင်အမကျွန်တော် K-pop ပေါ့နော် K-pop ကိုရီးယားဘာသာစကားနဲ့ရေးထားတဲ့ K-pop ကျွန်တော်ရိုက်ရှာထားတယ် Sorry no connection ကျွန်တော် keyboard လို့ရိုက်ရှာလိုက်တယ okay ဒီမှာကျွန်တော်ကိုရီးယားစာနဲ့ရေးထားတဲ့ post ကိုနော် icon တွေကိုချက်နေကြည့်မယ်ဒီမှာဟိုမှာ c translation ဆိုတော့ချက်နေပြီပါ translation not available အဲဒါဆိုတော့ကျွန်တော်တို့ဒီမှာမြန်မာစာနဲ့အမှတ်မရပြီပေါ့နော် k-pop k ရဲ့ไอ้โซยปู่มา5 days house ကိုဒီမှာကျွန်တော်တို့သူတို့ကိုရီးယားစာနဲ့ရေးထားတဲ့ဟာပေါ့နော်အဲ့ဒါကိုမြန်မာလိုဖတ်လို့ရပါတယ် Facebook မှာကိုနားလည်အောင်ပေါ့နော်နားမလဲတဲ့စာတွေကိုဒီလိုမျိုးကြည့်နိုင်ပါတယ်အဲ့ကျွန်တော်ပြောပြတာပါ Okay good luck